哈喽，那个我安徐这边山里面的就开发的，这个不管你叫什么，我都带到俺这边来，我给你打给人家。这个这个不管你叫嘛，这个在嘛代表把你发三名，这张位上这样来记住吧。这个我哭，没有刚到。ပေါ်မှာပေါ့နော်ကားရည်ရထားပါတယ်လော့ဒ်ဒေါင်းပြီးပါပြီဆိုတော့ကျွန်တော်၄နာရီမှာပဲပြန်ထွက်လို့ရပါကျွန်တော်တို့အခုမြို့ကောင်းမြို့ကကားကဲကိုရောက်ပြီပေါ့နော်ဒီကနေပြီးတော့ကျွန်တော်ဆိုင်ကယ်ကယ်ရီစီးပြီးတော့ဟိုတင်မော့စိတ်ကိုသွားပဲအဲတင်မော့စိတ်ကနေပြီးစပီးဘုတ်စီးပြီးတော့မှကျွန်တော်ဟိုတယ်ကိုရောက်မှာဒီကိုအခုရောက်တာကျွန်တော်မနက်6နာရီထူတော့မှာပေါ့နော်ကျွန်တော်တို့ကျွန်တော်တို့ဒီလေးရနေဟိုတယ်ကဘောဆယ်မင်းလောက်စပီကိုစီရပါတော့။အန်တချောင်းမှာလည်းချူလေးနဲ့တော်တော်လှတယ်။ဟောနေထွက်ချိန်ကြီးဆိုတော့တော်တော်လေးကိုမိုက်ချူလေးရ။ဒီအရောကျွန်တော်တို့နေမယ်အခန်းပါ။ဒါတော့စီဘူးเราดีชิแลนนี่ပြီးကုန်းချောင်းလျှောက်ပြီးသွားမှာပေါ့နော်ဘောဘမှာကျောင်းอ่ะနောက်ခုပင်လယ်ထဲရောက်နေပါပြီမတော်တော့ကျွန်တော်တို့ရေอ่ะဒူကောင်းထိပဲရောက်ပြီးမယ်အပြင်ညာရေမတ်ထိရောက်နေတယ်တော်တော်တက်လာပေါ့နော်ရေอ่ะမော်လေးရေอ่ะဒီလဲมาလဲជីညာပဲเออไปOh my god, how about that? Yeah, I'm going to see you again. I'm going to see you again. I'm going to see you again. Hey, Bonnie, I'm going to see you again. I'm going to see you again. I'm going to see you again.
ကျွန်တော်ချိုင်းကွက်လေခုကျွန်တော်ဒီဟာကတော့သမထကျွန်းလို့ပြောရဲဒါကြောက်တရားတော်တော်သွားတာခက်တဲ့ထဲမှာတော့ပါတယ်ကျူးကျူးတော်တော်လေးကျူးဆိုင်ပြီးသွားတာပေါ့နော်ဟိုချော်လဲရင်တော့ပါပဲသွားပြီပဲတော်တော်တန်ရအပြင်းမဲ့ထဲပါချော်လဲပါတယ်မနေ့တတိထားပြီးရှောက်ပါတယ်ကျွန်တော်တို့ boat trip နဲ့ snorkeling လုပ်ဖို့ကျွန်းနေလျှောက်ပတ်တော့တော့အဲဒါနဲ့ရော life jacket တွေဒီမှာ snorkeling လုပ်တဲ့ gear တွေ accessory အကုန်လုံးကိုကျွန်တော်တို့ငှားပေးရောပေါ့နော်ဆန်းစစ်တော်တော်ကောင်းတယ後面那個丟那幾打比較上面打了你呀這個我沒有三倍了沒拿來去再看到這ကျွန်တော်တို့ဘုတ်ထွက်ထွက်တဲ့နေရာလိုင်းနေကြီးနေအောင်ကျွန်းဆုံတော်မြောက်ခဲ့ဘောနော်ဒီကလေးဘုတ်ထွက်သွားမယ်ဆိုရင်ဒီသမောက်အရင်လိုင်းကြီးကြီးမင်းပြီးတော့မှလိုင်းနေပြီဆီမှာသွားဖို့အဆင်ပြေမှာထင်တယ်ဗျဟိုဘွားလူတွေကတော့ speed boat ကြီးတော့နိုင်နေငယ်ဖွဲ့ရပါ။ဟာအောက်မှာများတယ်။ဟဲ့တော့ဒီရရေရလေတော်တော်ကိုကြည်ရဲ့ထဲပါတယ်ဒီရှိကနေအဲ့ဒီကန်းကြီးတော့မှာရေရတော်တော်ကြည်ဒါပေမဲ့ဟိုနတ်တယ်တော့ပူကြည်ရပါတော့တခြားဟိုဘက်ကျွန်းနေမှာလည်းရေတော်တော်ကြည်ရဲ့ဒီဟာပစောရင်ဒီဟာကြောက်ဝင်ဖြူကြောဒီဟာပဲကြလန်တော့ဒီဟာကြောက်ကနန်းဟင်
ျွန်တော်တို့ day 3မှာတော့ဘယ်မှမသွားဘဲနဲ့ဟိုတယ်မှာပဲရှိစီနေခဲ့ပါတယ်ဟိုတယ်မှာတိုက်ကြစနေတဲ့ငွေတွေလူများတဲ့ရက်ဆိုရင်အမ်ဘလက်ရှိတယ်လို့ပြောရတယ်။ကျွန်တော်တို့啊這裡啊是的對對超超耶ဆင်းနေပါပြီ။ပြင်ဟိုတယ်ပြန်ရတာနဲ့ဟိုတယ်ယူကမှယူမယ်။ပြင်နားပါမယ်။ဒီနာစားပြီးနောက်နေ့မှာပဲရန်ကုန်ပြန်လာခဲ့ပါတယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်နောက်ဘလော့တွေမှာလည်းဖြေးသွားပြီးဆောင်းလို့ဆက်မကြည့်ရှုပေးကြပါအောင်အားလုံးပဲဘိုင်ဘိုင်